MS Story ကိုနားဆင်အပိနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဒီနေ့မှတော့ကျွန်တော်တို့ရဲ့ MS Story Channel ကနေပရိသတ်တွေနားဆင်ဖို့အတွက်စာရေးသူစေတန်ရေးသားထားတဲ့ဘိုက်ဘူမှာတရေဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားကြပါမယ်။ဟုတ်ကဲ့ပါဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်နေလင်းပါဗျာ။အဲ့ဒီဖြစ်ဖြစ်က1995နဲ့1996ဝန်းကျင်ကာလကအဖြစ်ပျက်တွေဖြစ်ပြီးတော့ဘိုက်ဘူမှာအလောင်းကိုမီးရှို့ခဲ့တဲ့အနောက်ရိုးမကိုသွားတဲ့ကာလန်ဘေးမှာနေကင်းကြောင်တော့တရေချောက်ခံရတဲ့အထိတောင်းကျန်းခဲ့တာအနောက်ယူမတောင်တန်းကြီးရဲ့အရှိပဲကွင်းမြင်တပြန့်တပြုံးမှာရွာပေါင်းများစွာရှိတဲ့ထက်ကတရေချောင်းရွာနဲ့စင်ကောင်းရွာရွာနေရွာကြားတွေကငားကန်ဆောင်တဲ့ဒိတ်အိမ်လေးမှာတော့တရေဇလန်းစပြီးတော့ဖြစ်ခဲ့တာစင်ကောင်းရွာကလူကုန်တဲ့ကြည့်ရတဲ့အိမ်ကြီးရခိုင်လက်အီကတရားနွားအကောင်80ငါပြောချင်စည်းရုံးနဲ့ငားကန်ကြီးလေးကန်ပိုင်ဆိုင်တဲ့ဦးဆန်းနဲ့ဒေါ်နွယ်တင်တို့ရဲ့တအူရီတော်သား BA ဘွင့်ရပညာတက်ကလေးနေလင်းထွန်းနေတရေချောင်းရွာကလေအေကတရားကျော်နွားကောင်ရဲ့တရားကျော်စီတော်တောင်ပေါ်ငပြိုးချံမီးသွေးဖို့တက်ခွဲဆက်ပိုင်းအနီးအနားတိုက်နယ်မြို့လေးပေါ်မှာလေတက်အင်ကြီးတလုံးပိုင်ဦးမိန်နိုင်တဲ့ဒေါ်ညိုချိုးတို့ရဲ့တအူရီတော်ချစ်သမီးလေးချိုးစုလိုင်တို့ရဲ့မိဘသဘောတူလူငယ်ချင်းကလည်းချစ်ချည်ဖြူကြတဲ့မင်္ဂလာပွဲတရေချောင်းရွာကသူတို့သမီးအိမ်မှာတိုက်မန်းတဲ့ကြီးထိုးပြီးတော့ပျောင်ပျောင်လက်လက်တွေတစားအလှဆင်းလို့ပေါက်ဆက်ကြီးတွေပြင်ရှစ်လေးပြင်ရဲရှိခွင်ကြားရအောင်ကုတ်ကိုပင်ကြီးသုံးလေးပင်မှာလော်စဝီဂါကြီးတွေ၄၅၆လုံးကိုလည်းတက်ဆင်ပြီးတော့မင်္ဂလာတချင်းနေပွက်ပွက်လော်စူညံနေအောင်ဖွင့်ထားသေးတာရွာနီးချုပ်ဆက်ရွာဒီအားလုံးအချိန်မပြုံးမနဲ့တအိမ်လုံးကြော့ခဲ့ဖို့ဖိစားထဲမှာထိတ်ရိုက်လို့ဖိတ်ထားပြီးမနက်ခင်းမောင်ငါအချိန်90ချက်ကျွေးဧကံမှာနေ့လေပိုင်းကိုတော့ဝက်15កောင်းချက်အကောင်90ငတ်တလောက်အချိန်20နဲ့ထမင်းဆန်15တင်ချက်ကျွေးအောင်မှာဖြစ်ပြီးတော့နှစ်ဖက်ဆွေမျိုးစုတွေပူပေါင်းပြီးလူပေါင်း100လောက်နဲ့လုတ်ကင်ကူညီပေးနေရတဲ့မင်္ဂလာဧကံပွဲထမင်းချက်ပြီးရင်ရိုင်းပဲကြီးနဲ့စပားပုတ်ကုန်ကြီးတွေကိုငပြောဘက်တွေအောက်ခံလို့ထန်တောင်ကြီးတွေနဲ့တွန်းတွန်းထက်နဲ့ထားရတာဒီနေ့တကြုံမှာတော့ဒီလောက်ကြီးကျယ်ခမ်းနားတဲ့ကြွေကြွေမွေ့မွေ့နဲ့မင်္ဂလာဆောင်ဆိုတာဒီတစ်ခုပဲရှိတယ်လို့နောက်လာနောက်သားတွေအထိပြောစမဲ့တွင်းအောင်ငွေတွေကိုနှစ်ဖက်မိပါတယ်ဟာတွန်းအောပြီးတော့တုံးဆွေးနေကြတာမင်္ဂလာဆောင်ကိုတပတ်လောက်ကတည်းကကြိုတင်စီမံထားခဲ့ကြတာဒီနေ့ဟာမင်္ဂလာဆောင်နေ့တရေချောင်းရွာထဲမှာလဲကြက်ပြက်မကြစီကားလို့နေပြီးတော့လာလိုက်တဲ့လူတွေတောက်တောက်လေအီယာမမန်းတဲ့ကြီးလေမဆန့်သူတို့သားနဲ့သူတို့သမီးကိုမြင်ရဖို့အရေးတူးဝီကြည့်နေရပြီးတော့နှစ်ဖက်မိပါတွေကလည်းပျော်တပြုံးပြုံးမော်မဆုံးကြတဲ့ပွဲသူတို့သားကချောချောခန့်ခန့်သူတို့သမီးကလှလှပပလိုက်ဖက်ညီလာတဲ့ဇုံတွေဆိုတာအပရိသက်တွေချီးမွမ်းလို့မဆုံးပါဘူးသူတို့သားနဲ့သူတို့သမီးကလည်းမြမဆန်းဆန်းလှပကြော်ရှင်းတာနာပြီးတော့တည့်ရစွာဝစ်စင်ထားကြပြီသူတို့သားကတော့မောင်းကျက်တည်းခေါင်းပေါင်းနဲ့သူတို့သမီးကလည်းခင်မီစတုံးနဲ့အဖြူရောင်တူညီဝိဇုံတိုက်ပုံရှင်ပုံကြိုးကြီးကျိတ်တွေနဲ့ဖိဖိလဲလဲဒီချိန်မှာသူတို့သမီးဖြစ်သူကရုတ်တရက်ကြီးဝယ်ယူပြန်တယ်လို့တုန်လင်ခွေးကောင်ပါဇက်ကနေအမြုပ်တစီစီဖြစ်ကသူတို့သားကအမြန်ဆုံးပြိပက်ထိန်းထားရပြီးတော့အာနားရင်နားရင်အဖေနဲ့မေယောဂရင်းနဲ့ရောက်ပါပြီလုပ်ပါအောင်ချောစုဘာဖြစ်လဲမသိဘူးအော်နေတယ်ဗျဟေးအော်မကြပြောမကြနဲ့ကွာဆက်နေအောင်အတန်ပိတ်ခန်းစမ်းမြင်မြပိမြင်မြပိဆက်တန်နေပိတ်လိုက်တော့မှရွရွတဲတဲဖြစ်နေတဲ့သူတို့သားသူတို့သမီးနေဟာမချိမဆက်အော်တန်တွေသူတို့သမီးရဲ့အော်တန်ကြီးကိုကြားလိုက်ရတဲ့အဖြစ်ဟာချောစုဘာကြီးမလာပြီသူတို့သားကအလန့်တကြားပြောနေပြီချောစုကိုသူ့မိဘရင်ခွင်နဲ့တွန်းပို့လိုက်ပြီးတော့ဟမ်အမလီဟုတ်ပါရဲ့ချောစုဘယ်နဲ့ဗိုက်ကြီးပူလာရတာလဲကိုဝင်ဆောင်ကြီးရဲ့ဗိုက်မျိုးကြီးဟာအဲ့တော့ချောစုကဘယ်နဲ့ဖြစ်ရတာလဲအခုနောက်နေတဲ့ဗိုက်ကလေးကပြချက်လို့အမလီနားတဲ့အဖေနဲ့မိတို့ကြီးကဲပေါင်းကဲကဲအိမ်မော်ခေါ်တော့ရအောင်ဟဲ့ဟဲ့ဘေးလူတွေမမြင်စင်းနဲ့နော်ဗိုက်ကြီးပူရင်ပွဲမပြအောင်ထိန်းထားပါဦးမရတော့ဘူးဟိုမှာစုပြုံတူဝေကြည့်ပြီးတော့အန်အော်ပနက်နေဖြစ်ကုန်ပြီဟောတော့အချက်ကတော့တက်တက်ကိုကွေးပါပြီကဲဒီမိမလည်းကွာအရေးတဲ့မှတမိကအရေးကြီးတယ်ကွာချောစုရဲ့ဆွေမျိုးတွေဟာချောစုကိုအိမ်မော်ကိုဝိုင်းပွေခေါ်သွားပြီးနေလင်းတို့ခင်ဗျာအံ့ဩလွန်းလို့ဘာပြောရမှန်းမသိတယ်လို့ကြောင်းနေပြီးတော့မိခင်ဖြစ်သူကအမလီဘိုက်ကထွက်လာတော့လေချက်ချင်းကြီးမလားဒီကလေးမမယို
Do thou, lejo tangan loma pibu. La, da. Samingo, lego camio, guyabu, bianyame. Shall I dano, de get lubon lejama, danuji tapianello. Uzangalo, Nabuga, chirigo, lacan bone, dulane. Do do da piosa magua. The mission baga, jano magoma, woo. Manigani, dimenejo, chosuko, do it, minijame, eh? Pay my bite lune. Akuaga, do genioma, do ye bagiga. Puba modulogo, pubio ponara.Da tu yu ta yu ke saru ma phit nai Pale, tu wa nige chin dilu la. Eh, menu le nige ya me. La, imo go tu yi lai dwa ji ya me kwa. Ba ji bu ka ro tu ro re go chi bi ro, ta song ti ya ta bo po dilu, kaung ti nyin nyin lou lai, kaung ta ka ka lou lai ne. Every ta ji ka ro thu san ne phi. Thru thami chho su mingla saung ni ne, ko win saung ba ji ka che chin su twet la go, tan to ne, pyo ma su mo to tong daw phit ni ya bi ro, na phe swi myu ri kaEvery day go, ten day, jimmy yawari. Now take yawlare, breathe there go, and all the jee, pyobia javido, yawla jare, breathe there regale, mayonjin yawo. Lubio tubio, yawido, go de mimuo, dobi jimmy, lojavido, aimo de go de, ligarima, luriha, subio, doje lo, nizewawe. Abo tegale, tegago be, mino neteko, chada la yabi. Owe minga, don't cogone.Da, do you die your case out of mobu? But yoga, bago barigua. Tilo, lubo lema, lubia, yaw, jibido. Canaro, tell you love, yakuza. Malebo, ya, malebo. Mingala will, pitching, pilly babia. Eat the migis up, yin shin arame. Timmy, hey, Timmy. Piagui, lavai lavai. Eh, but yoga good, see how dany. Any yama, yawny yellow, trinjari. Lay yank up, chitching tommy binningua. May do my dilu pinna. Me tea at the lagua.Ah, go yell, Machia Bobia. A cool air canema. Minute and Mimapan in the room. Machim is the only day, yeah. Ego again, it a mimina bobby middle. A poor pigaro, tahio coda. Malay buzo in it, we lank him you, beamers of your coy hobby. Dima, the ishin of Yiji, Jana. Timmy and the old Katoki, Totoki Biro, Donatino, Tamiga, Yellow Lidry, Gale Galene, a chinigo, Sanchi, Nijana.A few things through the miga, Mingala sounded Nima, Chetini Pipu Labido, Chetini Be Kenema, Kalib Mi Pathalo, Ango J, Nathan Pau, only Yare P. Sitting out the me, sitting out. Hey, let it on your Tobio cousin. Bamwilam le Jigino. Mali, a shake where they're going, a pin to our dreaming. Mideni, now Naya de Jeno, Nabinama, Chalamida. Ho, ho, game, mamma. Arilone, say Adani, Yaucha Larane.パイナーにで、チョスでよ、チュチューパーをおもげび、ペルーマ、チョロメア。シアダニが、チェチェメ、ピアウェイピンカミロ。トゥイ、シルエジレガ、ピシミューズモト、ピシウェイママ、デナビロ、ピアゴ、ナムネラ、グローライビリ、カマ。ゲ、ルナゴ、コイ。アカネガ、ウェヨンドガ、タネゴ、ジャーリバリ。ティガマ、ウミメガ、タタビロ。パリピニャレ。マライプレビュー。ジャスウェイトマウンウェイミダイネミドロウ、ピピアジャビニラ。トニマウンウェイミダイエレゴリ、ホマカビレディレ、ミダカレメソイロウ。タミ、チョウズウラザン、アピニラケ。マライプウ。アタウンウィニドロウアタムユチネ、チョウズウガ、ピアオラビ、トロタミウィソヨ、スウェイジュウリ、プレプリリリ、アロング、スウェイプタビロウ。セロントガ、ピュジャーネビ、セビンパラネ、セビンハ、ジョーレロウ、シビロウ。チョウズウエ、ミグウエンジリガレ、ニューロイバー。パーダミー、パーピリアレグウエ、ピゴヨンザマー。パーダミー、ヨガゴ、セアネピアイバー。ヘイ、モネリノ、ラビヨコザマーゴ。ニリトンガレ、ラビヨ、チョモ、コヤビ、タビメ、ロウアメヤ。ニリトンゴダ、シウエ、チグウエニレ、ミロンジリネ、サジビロ。トネディハ、パジーポニレ、チョウズウエ、ジビロ。タミー、タミバーマチメネピニアレ。ティバイエペイエ。たみえ、じざはんずら、しろら。あにろり、なおそびめ。あいだねねだ、じゅうれいば。とろだろんや、みげんが、とだご、れじゅう、てんげま、そらじょう、ぽりぼ、ぽとにゃ。あ、ゆまり。なみじねだ、にごめ。ほど。たみめ、じねろ、たねれ、みだ、みゃろ、とじじん、てちゃん、せたりま、ぴざらり。あこま、あにお、ばまじめね、ぴにゃれ。ね、ね、なるちにゃ、くれ。ね、くれろ、なるくやら。ニオンがタチネ。レニオジトビロ、サビンパラジネ、チョズワ、セカネ、コンタナビ、ウミネネ、ニリントノ、ワイビロ、スウェイタ、ヤワリ。
ဦးမင်းနိုင်ကိုတွန်းထုတ်ပြီးတော့နေလင်းထွန်းရဲ့လက်ကိုစုပ်ပိုင်ကငေးဆိုင်ဆိုင်ကြည့်နေပြီးတော့ချိုးစုဟဲ့နေနေလည်းမကောင်းလူလိန်လူညာတစ္စပောက်ကောင်သွားအာမသေးပါဘူးဗျာသေးပါလေလိုကြပါအောင်ဗျာကျွန်တော်လက်ကိုလန့်ချိုးထားတယ်ဗျာလက်ချိုးတော့မယ်အာလိုကြပါအောင်ဦးမင်းမြန်ကချိုးစုရဲ့နှအုံကိုပိတ်ရိုက်ပစ်လိုက်တဲ့အခါမှာဖုံးကနေဆိုချိုးစုရဲ့မျက်နှာလေးထွက်သွားပြီးတော့နေလင်းထွန်းကိုချုပ်ထားတဲ့လက်ကလည်းပြုတ်ထွက်လို့သွားပါလေနေလင်းထွန်းတယောက်ကတော့ရှုပ်မဲ့နာကျင်လို့နေပြီးနောက်ကိုဆုပ်သွားတဲ့အချိန်ဒွန်ွင့်တင်ကတားဖြစ်သူကိုအခန်းပြင်ဆွဲခေါ်လို့သွားပါလေမိုက်လိုက်တဲ့သမီးငါအဖေကိုစော်ကားတယ်နေမြေမြို့သွားမယ်ဘာမှနေလဲအဲ့လိုပြောတဲ့အခါမှာချိုးစုကအာရပါရအော်ဟစ်ရေးနေပြီးတော့ဘာကြီးရလဲဟာလုံးလိုက်ရရင်တော့တေတော့မင်းတော့ဒီကောင်မတော့ချိုးစုရဲ့မိခင်ဒေါ်ညိုချိုးကကြောင်းဝင်ဖြန့်ပြေးနေတော့လူနေပေါင်းမယ်တော့သမီးကအပမင်းညာလေသူကဘာတိမာလဲကျမတို့မဟုတ်ရသမီးလေးကယူတည်ပြီးသားအဲ့လိုမျိုးမပြောနဲ့စိတ်စီတော့အကြည့်ခံမှုတာမဟုတ်ဘူးတော့ဒီလိုပြောလိုက်တော့မှဥငွေမြန်လေးတတိဝင်သွားပြီးတော့အခန်းတစ်ခါနေခြေလဲကျဲကြီးတွေနဲ့ထွက်ခွာလို့သွားပါလေတိတ်မကြခင်မှာတံမာလာတဲ့စည်ရင်းကားလင်းကားရောက်နေချိုးစုကိုအတင်းကိုချုပ်ဆရာတန်းကြီးရဲ့ရှေ့မအခေါ်လို့တွားရပါလေချောစုခမရမှာတော့ကိုကလန်တို့ကအော်ဟိတ်ရင်းနဲ့ဆရာတန်းကြီးရဲ့ရှေ့ကိုရောက်သွားပြီကလေးမထိုင်စမ်းအဲလိုပြောလိုက်တော့ချောစုကထိုင်ချလိုက်တဲ့ခါမှာဒီလိုလိမ်ပါမောက်ကဲဖယားကိုတုံးကျင်နေတယ်ဦးတိုက်စမ်းချောစုကတခြားပယောဂလေးလိုပဲမတိုက်ကျင်တိုက်ကျင်နဲ့တိုက်တာမဟုတ်ဗုဒ္ဓရုပ်ပွားတော်ကိုနှလုံးလေးကိုအသာလန့်ကြည့်လို့လေးလေးနက်နက်အာယုံပြုတ်ကာယူယူတည်တည်ရှစ်ခိုးကတော့လိုက်ပါလေ။အေးဝဲတိတ်ကိုလိမ့်ပါတာပဲကွ။ဆရာရှိကိုရောက်လာရင်ကြားရှိရောက်တဲ့ကြောင်းကြောင်းရှိရောက်တဲ့ကျွတ်လို့အပိုးချိုးလိမ့်မာတွားရမှာပေါ့ဟုတ်ဘူးလား။ဆရာကတော့မကြမ်းကျင်ဘူးကွ။ဒီတော့ဆရာမေးသမျှကိုကောင်းကောင်းမွန်မွန်လေးဖြေပါကွ။မင်းဘာလို့အပ်တယ်လဲဆိုတာဆရာသိရတယ်မင်းလိုအပ်တာကိုတတ်နိုင်သလောက်ဇေယျဖြည့်စီပြီမယ်ဟုတ်ပြီလားဝင်ဒီခါမှာချောစုကတစုံတရာဝင်ပူးနေတဲ့မျက်နှာမျိုးနဲ့ဇေယျတန်းကြီးကိုစူးစိုက်ကြည့်နေပြီးတော့ကဲပြောမင်းဘာတူလဲမပြောဘူးဘာမင်းကမတော့တခေါက်ပညာလေးနဲ့ငါ့ကိုအာခဏလားပြောစမ်းဘာလို့ပြောရမှာလဲအော်ပါတမာမခန့်နဲ့ဟိတ်အထက်ဇေယျကြီးရဲ့အာနာငါဆရာရဲ့အမိတ်ဇင်းနဲ့နိအဆွေနဲ့ထိုးပြစမ်းအဲ့ဒီခါမှာချောစုကမျက်မှောင်ကြီးကိုကျုပ်ပြီးတော့တင်းတောင့်ပြီးတော့ခန့်နေတာဩတော်တော်အကျော်ပါနေပြောကမယ်ကဲချိန်လုံးပြစမ်းဆရာကြီးဆရာကြီးကျမသမီးလေးကိုချိန်လုံးနဲ့မရိုက်ပါနဲ့မဘူးပါနဲ့ပြောကကိုကျုပ်ရိုက်ပါပါပြောကထွက်သွားရင်အဲ့ဒီဒဏ်ရာတွေအကုန်လုံးယူသွားလိမ့်မယ်ခမရရဲ့သမီးကမီမွေတိုင်းဖောက်မွေတိုင်းကြံနေလိမ့်မယ်။အာမခင်နေဟုတ်ပြီလား။ဦးငိမ့်နေဟာမဝေမရင်နေဆရာကြီးရဲ့ဒီပြင်အနုနည်းနဲ့ကုသလို့မရနိုင်ဘူးလားခင်ဗျ။ခေါရီမှာကြည့်လေ။ခေါင်းကျော်မာနေတာခင်ဗျားတော့အမြင်ပဲ။အနုနည်းနဲ့မရဘူး။အကြမ်းနည်းနဲ့ကုမှမရမှာ။ဘေးစံချိန်လုံး။ဦးငိမ့်နေကသူ့ညီကိုမျက်နှာရည်မျက်နှာငယ်ပြလိုက်တော့သူ့ညီဟာချက်ချင်းပဲချိန်လုံးတွားယူလာပေးပြီ။ဆရာကြီးကချိန်လုံးကိုလက်နဲ့တက်ဂါနာကိုယူစေးကျင်လုံးဖြစ်အောင်အသက်သွင်းမိတဲ့နောက်မှာဒီလိုမှပဲချောစုကဘုံကနေမတက်ရက်လိုက်ပြီးတော့ဘာလုပ်နေရလဲပြန်ထိုင်စမ်းမထိုင်ဘူးရိုက်ရင်ရင်ရိုက်ကြည့်စမ်းဘာဆရာတန်းကြီးကထားရင်ပဲလှုပ်လိုက်တဲ့အခါမှာချောစုကလက်ဖွားနဲ့ဖြည့်ရိုက်ချလိုက်ပြီးဆရာတုဆရာရောင်ဟမ်တက်ရောင်ကားနဲ့မိန်းကလေးတွေသူ့ဘာသာဓမ္မရာသွေးမမှန်လို့ခေယောင်ချောက်ချဖြစ်တာကောများပယောကဆိုပြီးတော့ကျင်လုံးနဲ့လှိမ့်ရိုက်မင်းကလေးတွေအနာတရဖြစ်သူကတော့အခချင်းဝင်ယူပြီးတော့ပြန်နေနေ့လို့ဆရာတုကိုဆုံးမဖို့တဲ့အချိန်တန်နေပြီပလက်လဲနေတဲ့ဆရာတန်းကြီးရဲ့ဘောကိုချောစုကတက်ပြေးထမ်းပြီးတော့ပွားကိုဘေးပြန်ညာပြန်လှိမ့်ပြီးတော့ရိုက်လိုက်ပါတယ်ပြေးပါပြီဗျာပြေးပါပြီကျုပ်ကိုကယ်ကြပါအောင်ဒီကမှဦးမေမြိုင်နဲ့သူ့ရဲ့တပည့်တွေဟာဝိုင်းပြီးတော့ဆွဲချုပ်ထားရပြီးဆရာတန်းကြီးဆိုတာမျက်နှာတွေရောင်းကိုင်းလို့ပစိုးမနိုင်ပဝါမနိုင်နဲ့ရုံးကန်ပြီးတော့ထပြေးရတဲ့အဖြစ်အိမ်မော်ကိုအဖြစ်လာပြီးတော့ကြည့်နေကြတဲ့လူသူပြည့်တဲ့တွေဆိုတာငိုရရီရခက်နေပါတယ်
အဲ့ဒီလိုနဲ့မင်္ဂလာဘွေကြီးရွှေ့လိုက်ပြီဆိုပြီးအဲ့ဒီပရိသတ်တွေကိုမိုက်နေဩကပြန်လွတ်တာတော့ပရိသတ်တွေကမပြောင်းခြင်းဆရာတန်းကြီးတော်ထွက်ပြရတယ်ပျောခရရဲ့ကြောင့်စောင့်မီးကြည့်ရင်လည်းအံ့ဩပနဲ့ပျောကုန်ကြတဲ့အဖြစ်ဒီလိုနဲ့ပဲကျော်စုကိုအပြူခန်းလေးကိုပြန်ထည့်ရပြီးတော့ကျော်စုတရားအပြူခန်းလေးကိုရောက်တော့ဖိတ်တွေဟာလှိမ့်လို့နားပြီးလက်တွေကလည်းရောက်လာပြီဆိုတော့အတင်
လဟောပန်းထွက်လာပြီးလက်တွေကိုမိဖွားရမှာလိုက်ပြီးကူညီနေတဲ့ဒေါ်ရင်မေကြီးနဲ့ဒေါ်ဝိုင်းစိန်တို့ပါသွေးတွေပေးချန်လို့တွားခဲ့ပါတယ်အမလေးငါတပည့်အပြိုလေးဘာကြီးတက်မှုပြီးတော့တန်းဝေးတာအမလေးလေးမိခင်ရင်ဖြစ်တဲ့ငါတော့ဘယ်လိုယုံရမှန်းမသိတော့ဒေါ်ညုံချောကအဲ့ဒီလိုမျိုးအော်ပြောနေတဲ့အချိန်မှာလက်တွေကြီးကတော့ဟာဟုတ်ပါဟုတ်ပါပျူတီပျူတီနဲ့ထွက်လာပြီညစ်တာချောဆူကြီးညစ်တာအာဒင်နာဟောထွက်လာပြီထွက်လာပြီဟဲဟဲကလေးနေတာရေလေးဟောလေးဘက်ကွန်ကြီးထွက်လာပြီတော့အမလေးဟင်အချင်းကျိုးသူပစက်နဲ့ကိုက်ပြန်နေရလက်တွေလက်တွေကလေးကိုဖမ်းကြည့်လိုက်လေဟာမကြည့်ရပါဘူးတော့ငါမွေးလာတာများနေပါပြီဒါမျိုးလည်းမတွေ့ဘူးဒါမင်းသာကလေးပဲဖြစ်ရမယ်အမလေးတော့လက်တွေကြီးကလန့်တော်မီတော့ဘုံကနေထပြီးတော့ကျန်တဲ့လူတွေကလည်းဝေကနေလိုက်ပြေးကြပြီးတော့မိခင်အရင်ခေါက်ခေါက်နဲ့ဒုံညိုချို့တာကြောက်တွန့်လန့်ပြီးတော့မင်းရံမှာတက်ပြီးတော့ကြံနေခဲ့ပါလေအပေါ်ကမှဆိုင်ပြီးတော့တင့်နေကြသေးပြီးထွက်လာကြတဲ့ကလေးနေတာရဲလေးကဒုံညိုချို့ကိုလေးဘက်ကုန်းကနေခေါင်းလေးလဲပြီးတော့ကြည့်ကပြုံးပြလာခဲ့ပါလေအဆွေကလေးနဲ့သူကြီးပေးချန်နေတဲ့ခန္ဓာကိုယ်မျက်နှာနဲ့ဒုံညိုချို့ဟာလက်អော်ပြီးတော့ပြတင်းပေါက်ကခုန်ချပြစ်လိုက်ပြီးဘူးစင်ကြီးခံနေလို့တာပေါ့မဟုတ်ရင်တော့အကျိုးနဲ့အသေးတစ်ခုခုပါစုံညာပေါ်လုံးရိုက်ကုန်ပြီးဥငွေမြိုင်ဥဆန်းနေလင်းထွန်းတို့အခန်းထဲကိုပြေးဝင်ကြည့်လိုက်တော့ချောစုတယောက်ထဲကမောပန်းပြီးတော့အိပ်ပျော်နေပါပြီ။ကျန်တာဘသူကမှမတွေ့ရဘဲနဲ့ပြတင်းပေါက်ကိုဥငွေမြိုင်ပြေးပြီးတော့အောက်ကိုငုံကြည့်လိုက်တဲ့ခါမှာဟာဟာလို့ကြပါအောင်ငါမင်းမောက်ကွာဘယ်နဲ့ဖြစ်ပြီးတော့ပြတင်းပေါက်ကအောက်ကိုခုံကြတာလဲလို့ကြပါအောင်ကွာအာလုံးလည်းပြန်ရခက်ကုန်ကြပြီးဒေါ်နဲ့နေဟာကြောက်လုံးနာကြောင့်တုံနေပြီဖြစ်ပြီးတော့နေလင်းထွန်းကချောစုနာအသာကက်သွားပြီးအခုတော့ပကတိချောစုလေးပါဟင်ချောစုရဲ့ပူနေတဲ့ဘိုက်ကြီးဟာပိန်သွားပြီးဘိုက်ကိုလှမ်းကြည့်လိုက်တဲ့အခါမှာပြားချက်ချက်အပြိုဘိုက်ကလေးကိုပြန်တွေ့ရပြီးတော့နေလင်းထွန်းအရှမ်းကိုအံ့ဩဝမ်းသာဖြစ်ပြီးတော့သူ့အဖေကိုလည်းပြလိုက်ပါတယ်သူ့ရဲ့အဖေကလည်းအံ့ဩလို့လာကြောင်းဘာပြန်ပြောရမှန်းမသိနေလင်းထွန်းကတော့သူ့ရဲ့အမေကိုလာကြည့်ဖို့ဩခေါ်နေပြီးဒီကမှာဒေါ်နဲ့နေဟာမရေတရေနဲ့လာကြည့်လိုက်တော့အံ့ဩပြီးမတက်ကြည့်တော့မေ့လို့အောက်ထက်မှာတော့ဦးငွေမြိုင်တို့လူစုဒေါ်ညုံချိုးကိုမနေနှာနဲ့ယူနေရပါတယ်အဲ့ဒီလိုနဲ့ချိုးစုတယောက်တည်ရင်နှုတ်လာတဲ့အခါမှာဘာရီဖြစ်လို့ဖြစ်ခဲ့မှန်းလည်းမသိမင်္ဂလာပွဲပြတ်သွားရတဲ့အကြောင်းကိုပြောပြတဲ့တိုင်ချိုးစုတယောက်မယုံကြည်နိုင်ပဲရွာကန်နေပဲကြံတော့ပါတယ်အဲ့ဒီတွေကတော့ပြန်ကုန်ကြပြီဖြစ်ပြီးတော့ဒေါ်ညုံချိုးပြောနေတာတွေကိုဦးငွေမြိုင်တို့အစောပိုင်းကမယုံကြည်လက်တဲ့ဒေါ်ညုံဒေါ်ရင်ပဲတော်ဝိုင်းစင်နဲ့ဒေါ်ညုံချိုးရဲ့တူမတွေဆွေမျိုးမိမတွေဝိုင်းပြီးပြောတော့မှဦးငွေမြိုင်တို့ဟာမယုံတယုံဖြစ်သွားခဲ့တာပါ။ငါနဲ့ကိုစန်းနဲ့နေလင်းထွန်းတို့ရောဇယင်းကားတွေရောသွားပြီးကြည့်တာ။ငါသမီးလေးကပက်လက်လေးအိပ်ပျော်နေရပဲတွေ့ရတယ်။မင်းသားလေးကိုမတွေ့လဲရဘူးလား။ကျုပ်ကသူ့ရဲ့ရဲတန်ရဲနဲ့ပြုံးပြသွားတာအစွဲနှချောင်းနဲ့ပြီးတော့အချင်းချိုးတန်းလန်းရုံလေသူ့ပစက်နဲ့သူကိုက်ဖြစ်သွားတာလေ။ဟုတ်ပါရဲ့တော့အထက်ကနေလေးဘက်ထောက်လေးကိုထွက်လာခဲ့တာ။ကျုပ်ရဲ့တတလေးဒါမျိုးမတွေ့ဘူးလို့ထလန့်ပြင်းမိတာတော့ဟုတ်တယ်ဟုတ်တယ်ကျုပ်တို့လည်းမြင်နေဒါဘယ်လိုနည်းနဲ့မှသူယူတာယူမဖြစ်နိုင်ဘူးကဲပါအဲ့ဒါတွေတော်ပါတော့အခုဘယ်လိုဆက်ပြီးတော့လုံးကြမလဲဆိုတာစဉ်းစားချိုးစုနဲ့တောင်းအောင်မင်္ဂလာဆောင်ပြန်ပြီးတော့မလုပ်ရတဲ့ခင်မှာအတူအဲ့လိုလည်းမဖြစ်ဘူးနော်ဒုံနဲ့နေရဲ့အပြောကြောင့်ဦးငွေမြိုင်တယောက်စဉ်းစားတော့ရပြီတော့ကဲခင်ဗျားတို့ရဲ့သဘောပဲကျုပ်တို့ကလည်းဘယ်လာသိလိမ့်မနော်တမီးရှင်ဗျတမီးရှင်တမီးရှင်ကဲပါဗျာကျုပ်မင်းမစကားပြောမတက်သွားတာကျုပ်တောင်းပန်ပါလေဗျဒီမှာ3-4ရက်လောက်နေပြီးတော့စောင့်ကြည့်မယ်။ညီတော်ရင်တော့မင်္ဂလာဘွဲကိုထက်ပြီးတော့ကျင်းပတာပေါ့။တားကူရောချောစုရောစောင့်ရှောက်ဖို့ထားခဲ့ရမယ်။ကျုပ်တို့လင်မယားစင်ကောင်းရွာကိုပြန်နေကြမယ်။အရေးကြောင့်ရှင်တော့လူခေါ်ပြီးတော့လွတ်လိုက်။ကိုစိုးကြီးရဲ့အိမ်မှာကမြင်းမွေးထားတာပဲ။ခမားညီထင်းနိုင်ကလည်းမြင်းစည်းကျွတ်တာပဲဥစ္စာဟုတ်ဘူးလားနှော။အဲ့ဒီလိုနဲ့ဘုန်းငယ်မြိုင်တို့ကလက်ခံကြပြီးဦးစန်းတို့လင်မယားနဲ့အမျိုးတွေလည်းလှေးကောက်ပြီးတော့ရွာကိုပြန်သွားကြပါလေ။မနေ့ပိုင်းတော့တလောက်ဖြစ်သွားခဲ့တာညနေပဲရောက်တဲ့ခါမှတော့ကလာသားတွေဟာအိမ်မှာခေါ်ပြီးတော့တိတ်ရပါတယ်ရွာလေးကအိမ်ဒီမှာလည်းမအိပ်ရဲပဲ
င်းသားလေးမသွားရင်ညရောက်တာနဲ့မိကွက်တင်မို့ခြင်တော်နေမှာညင်ကုတ်လို့နေရတဲ့အဖြစ်ညပဲဆိုရင်တော့ပန်းနာရင်ကျဲချောင်းအမြေထပ်ပြီးတော့ဆိုးတဲ့တဲ့တော်စင်ညွန်ကြီးတယောက်ချောင်းတော်မဆိုးရတော့ပါဘူးအဝိကြီးကိုပါဆက်မှာဆိုအဟုတ်အဟုတ်နဲ့ချောင်းဆိုးနေရရှာပြီးချောဆိုးနဲ့အပေါ်လွတ်ပြီးတော့ဘသူမှလည်းမအိပ်ရဲပါဘူးတုံညိုချောကတော့တူမတွေကိုမုံမူပေးပြီးတော့ချော့မော့ပြောဆိုခေါ်တော့ရပြီဒါမှကလာသားတွေကစောင့်ပြုံမှဖြစ်ပြီးတော့ကလာသားတွေအတွက်လက်ဖက်တုပ်ကျန်တကာရှင်နွေးချမ်းပြင်သူတို့တွေတောင်းဆိုလာကြောင်းချက်သားကလာသားချက်လေချက်တွေးရပြီအုံးငွေမြိုင်ဒုံညိုချောတို့ဖျားကြော့ပြီးတော့ခြင်တော်နေမှာဝင်ပြီးတော့အိပ်ပျော်နေကြပါပြီဒုံညိုချောရဲ့ညီမဒေါ်စန်းကြီးကသူ့သမီးတွေကိုအဖော်လုပ်ပေးနေရပြီနေလင်းထုံနဲ့ကလာသားတွေကတော့အင်းရောထက်မှာစကားထိုင်ပြီးတော့ပြောနေကြတာပါတေးကောစဉ်းစားတဲ့တရဲချောင်းရွာရဲ့ကလာသားကောင်းမောင်ပိုက်ပူကတော့မနခင်ကပယောကကျုပ်တင်တာပြောရရင်တော့နေလင်းထုံးနဲ့တက်ဆိုင်နေတော့ပြောရမှလဲခက်နေတယ်ဗျာဗျာဘလို့တက်ဆိုင်တာလဲဗျာပြောစမ်းပါကိုပိုက်ပူဟိုခမရလေဗျာကျုပ်ငားကန်မှလာပြီးတော့ဆောင်းပေးမှုတာပဲဗျာဟုတ်ပြီအဲ့ဒီငားကန်နေလေဆက်ဆက်နေလေကွာမင်းအနေနဲ့စိတ်မဆိုးဘူးဆိုတော့ငါပြောပြမယ်ဟုတ်ပြီလားပြောပါဗျာကျုပ်စိတ်မဆိုးပါဘူးမင်းငါးကံမှာအဆောင်ထားတဲ့ဦးတန်းခင်တို့သားပါအေးသူ့သမီးကချိုသေးအသားကပြူဆက်ဆက်လုံကြီးပေါက်လာလေမင်းသိပါတယ်နော်နေလင်းတော့ဩသိပါတယ်ဗျာဟိုဒါကခင်ဗျားတို့လည်းသိနေရပဲအေးကွာအခုသူတို့သားပါဘယ်ဟိုရောက်နေပြီလဲဆိုတော့မင်းသိလားအဲသူတို့သားပါကတိုက်နေမျိုးပေါ်ပြန်သွားတာပဲဘာကြောင့်ပြန်လာလဲရောမင်းသိလားသူတို့ဘုန်းနဲ့သူတို့ပြန်လာလေမင်းကြောင့်ပါကွာမင်းကြောင့်မင်းအမေကနှင်ထုတ်လိုက်တာကွာမင်းနဲ့ချူသိန်းနဲ့ညှိနေတာကိုမင်းရဲ့အမေတီးသွားတယ်တီးသွားလို့လည်းငွေပေးပြီးတော့နှင်ထုတ်လိုက်တာအဲ့ဒါကိုတော့မင်းလည်းသိမှာပေါ့မတားဘူးလေဟင်မင်းကချူသိန်းကိုကြိုးရအောင်ကြံခဲ့တာကိုချူသိန်းရဲ့အစီကိုစားပြီးတော့အသားကိုမြိုချခဲ့တာလေကွာချူသိန်းပိုက်ထွက်လာမှမင်းရှောင်သွားခဲ့တာမင်းအိမ်ကပီးစားမယ်ချောစုနဲ့မင်းသဘောတူလိုက်တာကဲဒီတော့မင်းဘာငင်းနေနေလဲတခြားကာလာသားတွေကဝိုင်းကြည့်နေပြီနေလင်းထုံတယောက်ရင်းနှီးချမ်းခွက်ကိုစိုက်ပြီးတော့ကြည့်နေရင်းနေနေလင်းထုံရမင်းယောက်ျားတယောက်ပါကွာယောက်ျားဆိုရင်ဝန်ခံရေးရမှာပေါ့ဟုတ်ပါတယ်ဗျာကျုပ်ဝန်ခံပါတယ်အေးမင်းလူသားမဆန်မင်းနဲ့ရက်ဆက်လိုက်တာကိုချူသေးတယောက်ခံစားသွားရတယ်ကွာချူသေးကမင်းကိုတကယ်ကိုချစ်တာမင်းတို့လည်းဘာမဆိုပေးဆက်ရတဲ့ကောင်းမလေးပါကွာမင်းစီကလည်းဘာမှမျှော်လင့်တာမဟုတ်ဘူးမင်းကသာဘိုက်မထွက်ခင်နေ့အားရအောင်ခြေတော်တင်နေဘိုက်ထွက်တာနဲ့ရှောင်းနေဟမ်ချိုသေးခင်ဗျာကြည်တန်းရွာထဲထဲလိုက်ပြီးတော့မတွေ့ရဘူးငါးကန်ကနေမင်းကိုပဲထွက်ထွက်ပြီးတော့မျှော်နေရရှာတာကွာအေးသူ့အဖေရဲ့တဲကိုငါခဏခဏရောက်တယ်သူ့ဘီကတော့ပွင့်ပွင့်လင်းလင်းဟော့ဟော့တနေတယ်မဘာသာမဲကြီးတယောက်သူဖင်ပြောလို့ပဲမင်းနဲ့ချိုးသေးနဲ့ဖြစ်နေကြတယ်ဆိုတာငါသိရတာကွမင်းကငါးကံကိုလာလင်းရင်ဦးတန်းခင်ကြီးကိုအရင်မူးအောင်ဝယ်ပြီးတော့တိုက်တယ်ပြီးရင်ချိုးသေးနဲ့အတူတူအိတ်အတူတူနေတယ်တော်ပါတော့တော်ပါတော့ကိုပိုက်ဘူးရကျွမကြရင်တော့ဒီเจ้าနေချိုးစုလို့မင်းသားစုတည်သွားရင်တော်ပြီဗျတည်ပြီးသားပါကွာချိုးစုတို့မိဘတွေကမင်းရမယ့်အမွေအနှစ်တွေကြောင့်သူတို့ရဲ့သမီးနဲ့သဘောတူတာကွာမင်းနဲ့ချိုးစုကဘကုန်းမှာနောက်ဆုံးနှစ်ဖြစ်ဖို့ကြောင်းသွားတက်နေတော့ဟမ်ချိုးသေးတယောက်မင်းမဖွားနိုင်လို့တည်ခဲ့ရတယ်အင်ကြီးရခြင်းမရှိတဲ့ဦးတန်းခင်ကသူ့သမီးရဲ့အလောင်းကိုသူ့မိတ်ဆွေတယောက်ရဲ့အကူအညီနဲ့ပဲဆောင်းပခက်လုပ်ပြီးတော့ထမ်းပြီးယူလာရတာကွာငါကန်တဲဘီကငါရဲ့ယာထဲမှာလာပြီးတော့နေခွင့်တောင်းနေငါလဲတနာလို့ဆိုပြီးတော့ခွင့်ပြုလိုက်ပါတယ်ကွာသူသမီးရဲ့နောက်ဆုံးဆန္ဒအရငါးကန်နဲ့တာလန်းကြမြေကွက်တက်မှာပဲငါတို့ကူညီပြီးတော့မိတဲ့ကြိုးပေးလိုက်ရတယ်ကွာဘိုက်ဘူချင်းနဲ့ပဲချိုသေးတယောက်တည်တော့ရတယ်မင်းတို့တွေစိတ်ဆက်ပြီးမှစာမေးပဲသွားဖြေတာဖြေပြီးပြန်လာရင်မင်္ဂလာဆောင်ကြတော့မယ်ဆိုတာချိုသေးကတရင်နေအလုံးကြားပြီးသားစင်ကောင်းရွာလေးကချိုသေးနဲ့ကောက်ဆိုင်လေးအတူတူကောက်တင်းကောက်လေးအတူတူတွဲနေကြတယ်ဒေါ်တင်စုကြည်ကပြန်ပြောလို့ချိုသေးတယောက်သိနေတာကွညီမီးတော့နားတောင်နေတဲ့နေလင်းထုံတယောက်ထထွက်သွားပြီးကိုပိုက်ဘူးကလည်းမတားတော့ပါဘူးဒီကောင်တစ်ခုခုတော့ခံစားသွားရမှာပါ
nilin thon dwe aim bo the ma akhan lout tha pi lo akhan ni go wen ga nilin thon ataya hle ei lai ba de bu bu nui nui atit go pyan le twi mi bi chu de pagu ga pyan la do chu de ti do bi so de tadin me cha lai ya da mi ba de go swe myo de ba ba set paw pait tha cha da te ye chang yaw go twa la daw ta lan ga ma twa yu chang bi hle den ga ni kwe be twa mi ya de phi Nilin thon ko rain ga le chu de ko twe tha sanna ya da atu ni mi ya phit pi lo chit chin so da long wa ma ma shi ban yo zin ni ga lo phit ni ka da phit pi da mai me le aswe lan ji do le ma hou pyan ma wo atit ko shin tit tit ne pyan le sin nin ga twe lai mi de kha ma do ba chu de ma ko win shi ni bi hou la hou de ko a phi san tat pi da a phi ya sei yong ma jam ma yin win na le klin mwe da le ti de တော့ဆရာမလေးကလေးဆွဲမထုတ်ရင်အဖေကပဲဆွဲထုတ်မွေးပေးခဲ့တာအဖေကအယူမတယောက်ပိုင်ရှင်မရှိတာကိုမွေးပေးလိုက်တာအဲ့ဒါတည်သွားလို့အလုံးပြောင်းနေအကိုတို့စီမှာငါးကန်ဆောင်လာပြီးတော့လှုပ်နေကြပါအကိုစားဖို့နေရဖို့လာပြီးတော့လှုပ်နေတာအပေါ်ဝင်ရတော့ကျမကကောက်ဆိုင်ပေါင်းခုစဘာပေါ်ချင်းမှာကောက်တင်းကောက်လို့ရတာနဲ့တုံးဆွဲတာပါချိုးတယ်တော်တော့ကွာနေအဲ့ဒီကောင်ကိုဖျက်ချလိုက်နော်ဖြစ်ချလို့မရတော့ဘူးကိုကိုဝင်ရနှစ်လခွေးကြုံနေပြီတဲ့ဟာမင်းဗျာမင်းကိုစူးသေးလားမစူးပါဘူးအကိုကသူ့ရဲ့ကျေးဇူးရှင်နဲ့နေတိုင်းသူ့ကိုအရက်ဖိုးပေးနေတာတဲ့ကိုဝင်ရှိနေတဲ့ကြောင်းအကိုသိအောင်ပြောခိုင်းလို့လာပြီးပြောပြတာပါဒါပဲဖြစ်ဖြစ်ကွာမင်းဖြစ်ချမှာပဲဖြစ်မှာမဖြစ်ဘူးကိုအကိုရင်လေးလေးကိုလိုချင်လုံးလို့ချိုသေးယူထားရတာဒီတော့ချိုသေးသိချင်းသိပါသေးအဲ့ဒီကလေးကိုချိုသေးရအောင်မွေးပါမယ်။ဟေးမင်းကိုဝင်ကိုဖျက်မချဘူးဆိုတော့မင်းစီုံကမလာတော့ဘူးပါ။အဲ့ဒီလိုတော့မရက်ဆက်ပါနဲ့အကိုရဲ့ချိုသေးရအကိုကိုလက်ထပ်ခိုင်းတာမဟုတ်ပါဘူး။အကိုရဲ့မယံငယ်ပဲဖြစ်ဖြစ်အကိုနဲ့ချစ်နေရရင်ပြိုနေရပါ။ဒီကလေးကိုချိုသေးပါသာပဲရအောင်မွေးပါပါ။အဲ့ဒီတော့ ਨੇ နီလင်းထုံတယောက်ကတော့ပညာသားပါပါရှောင်းတင်းထွက်ကွာသွားခဲ့တာ။ချိုသေးရဲ့အကြောင်းဆိုရင်နားတော်မထောင်တော့ပါဘူးလင်းကောင်းမပေါ်ပင်ပိုက်ကြီးပိုးနေတဲ့ချိုသေးရဲ့အကြောင်းကလူအတော်များများသိကုန်ကြပြီဖြစ်ပြီးတော့နေလင်းထွန်းရဲ့လက်ချဲဆိုတာသဘောပေါက်ကြပြီဒေါ်နွဲ့တင်ရဲ့နားကိုရောက်ရှိလို့တွားခဲ့ပါတယ်အမ်ငါသားလေးပွဲမစင်အောင်တော့ငါကြံပါမယ်ကဲဒီမှာငါသားမင်းနဲ့ချောစုကိုစိတ်သက်ပြီစာမေးပွဲကိုချောစုနဲ့တွားပြီနှစ်ကလည်းအတူတူပဲဒီကချိုသေးကိစ္စကိုတော့အမေအားလုံးစီစဉ်ထားလိုက်မယ်။မင်းရဲ့ကောင်းတဲ့ဘာမှမထင်နဲ့ဟုတ်ပြီလား။ဟာအမေကလေဘွေယူပြီးမှချိုးစုံနဲ့မင်္ဂလာဆောင်တာပေါ့။ဒါမှဖိတ်စာထဲမှာဘီအေဘွေရဆိုတာထည့်ရလို့ရမှာလေ။အေးဒီနေ့နောက်ဆုံးနေ့ဖြေပြီးရင်လည်းဖွေးရမှာပဲလေ။ကြိုပြီးတော့ရိုက်တယ်လေဘသူကလာပြီးတော့တရားဆွဲမှာလေ။ချိုးစုရဲ့မိဘတွေကလည်းအဲ့ဒီကြောင့်လေတီးပြီးသားတာ။လူငယ်ပဲကွယ်တခါတလေမားတော့သူတို့ရခွင့်လွှတ်ကြပါလေ။သူတို့ရတော့အဲ့ဒီသားပေါင်းဝေးဝေးကိုပို့လိုက်တဲ့အဲ့ဒါမေမေငွေပေးပြီးတော့တော်ပြီးတော့နေလိုက်မယ်ဟုတ်ပြီလားကြည့်တယ်လုံးတော့မေမေတို့ကြောင့်ဦးတန့်ခင်ကြီးကအရင်မူပြီးတော့ခံစားချက်တွေလာပြီးပုတ်ခွေးနေုံမယ်မလေးတန့်ခင်ကတို့ထားလို့နေနေရတာပါတို့မလှန်ရေးပါဦးတားရေအဲ့ဒီလိုနဲ့ပဲဒွန်နဲ့တင်းကြီးကအဲ့ဒီခေကငွေတစ်တောင်းပေးပြီးတော့ဦးတန့်ခင်တို့သားဖာကိုနှင်ထုတ်လိုက်တာအဲ့ဒီလိုနဲ့ဦးတန့်ခင်လည်းတိုက်နေမျိုးလေးကိုပြောင်းပြီးတော့မျိုးအစမတေလီငါနေနေရတယ်ဖြစ်ချိုသေးကိုမိဖဖို့ဘာမှမစူဆောင်ဖြစ်ခဲ့ပါဘူးမိဘစီရဲ့ငွေ9000အပူဆောင်ပေးထားတာကလည်းဦးတန်းခင်ကအရက်တောက်ပြလိုက်တာကြောင့်စိတ်ညစ်လို့တဲ့ကုံသွားပါပြီဘာမှမပူနဲ့တမီးအဖေလေးစိတ်ယုံမှာယောက်ျားလက်တယ်လှုပ်ပြီးတော့ကလေးတွေမွေးပွားလာခဲ့တာ50-60ချီနောက်မကောက်မွေးရခက်တဲ့ကလေးတွေကိုအတင်းနှက်ပြီးတော့လက်ချောင်းမိမိခြေချောင်းမိမိအပြင်ရအောင်ဆွဲတုံမွေးခဲ့တာမေတမီးတို့အဖေမွေးပြီမေဟုတ်ပြီလားအဲ့ဒီအချိန်မှာတမီးလို့သူကတော့တချုံချုံနဲ့ငိုလို့တမီးရေဘာလို့ငိုနေရလဲဟမ်အကိုနေလင်းထုံးသတိရပြီးတော့လမ်းလုံးလို့ပါအဖေအေးအဲ့ရတော့အဖေလေးဘာမှမတက်နိုင်ဘူးနေလင်းထုံးကြောက်တီးခဲ့တဲ့လောက်အချိန်ဒီကိုပြန်လေတွင်းနေရကချိုးစုအခန်းလေးကဝုန်းတိုင်းကျင်းနေတဲ့တန်တွေကြောင့်အတွေးတွေကိုပြန်လေဆွဲကုန်ပြီးလက်ရှိဘဝလှိနေရကမတ်တဲရက်လိုက်ပါလေဟဲ့တမီးဘာဖြစ်ညာလဲဘာဖြစ်ညာလဲတမီးလေးဟာ
တကားစီတာတွေဟာဦးငယ်မြန်နဲ့ဒုံညူချောတို့အောက်လင်းတမီးကြီးကိုထွန်းထားတဲ့ကျုံးစုရဲ့ခန်းထဲဝင်ကြည့်ကြပြီးဒီခါမှမြင်လိုက်ရတဲ့မြင်ကွင်းကသွေးပြည့်စရာကောင်းလို့ပါတယ်ကျုံးစုတယောက်ကပက်လက်နေရာကနေကျန်းပြင်းတဲ့ကျောကိုတပုံးပုံးရိုက်နေပြီးစပင်ဖာလာမျက်ကွင်းညိုကြည့်ပင်နဲ့ဦးငယ်မြန်တို့လင်မယားကျောရိုးတွေကျိုးကုန်ပါဆိုတာကြောင့်အတင်းဝင်ပြီးတော့ဆွေးရပါတယ်နေလင်းထုံးကလည်းရောက်လာခဲ့ပြီးတော့ကောင်းမိုင်းကိုဖမ်းချုပ်ထားရပြီးအိမ်အောက်ထက်မှာလည်းကာလာသားတွေဟာရုပ်ရုံတည်တည်နဲ့မိရင်လေးကိုထွန်းထားတဲ့အခါမှာမှုံဝါးဝါးပဲတွေ့ရပြီးတော့ဟာငါ့ကျောက်ကိုကြောင်တွုံးနေရလားဟာရစ်ပက်နေရပဲကွာဆောင့်ကန်ထုံးလည်းမရောက်ကိုဝဲဘူးအဲ့ဒါအဲ့ဒါကာလာသားတယောက်ကတမီးနဲ့ထိုးကြည့်ရင်ကြောက်ကြောက်လန့်လန့်အထစ်တအားနဲ့ဖြစ်နေပြီးကိုပိတ်ပူရောကျန်တဲ့ကာလာသားတွေပါဝိုင်းကြည့်လိုက်တဲ့အခါမှာတော့ဟာဘာကောင်လေးလေလူလူလေးတော့တွေ့ရနော်ဘောပေါ့စာနီးရရေးလေးလားအခုမှမွေးပြီကသာလေဟင်မဟုတ်ဘူးအဲ့ဒါနှင်းသာပဲဟင်အောင်မလေးဗျာကာလာသားတွေဟာလန့်ပြန်ပြီးတော့တဘုံကုန်းနဲ့ထပြေးသွားကြပြီးကိုပိတ်ဘူးလေတန်းရပေါ်ထိုင်နေရကခြေတော့ကိုနှုတ်အိုင်းနဲ့ကမနှင်းဆွတ်ထုတ်ရတယ်လို့ထုတ်ပြီးတော့အပေါ်ကိုတင်လိုက်ပါလေခြေတော့မှာသွားဆွေနဲ့ချစ်ထားတဲ့အခါမှာတွေ့ချင်းချင်းနေရင်းနေပြီဖြစ်ပြီးတော့နှင်းစားခုနှစ်ပတ်လူကိုပတ်မိပြီဆိုရင်အဲ့ဒီလူတည်ရောတဲ့ရှေးလူကြီးတွေပြောစကားအမှတ်ရပြီးတော့ကိုပိုက်ဘူးတယောက်ဝေးဝေးကိုရောင်းခုံးကြပြီးကလာသားရဲ့နောက်ပြေးလိုက်လို့သွားရပါတယ်နှင်းစားကောင်းလေးကလည်းသူ့ရဲ့နောက်ကိုလှစ်ခနေပြေးလိုက်သွားပြီးတော့ကြောင်နေထစ်တောင်ပို့ပြီးတော့မြန်မာသေးတယ်အဲ့ဒီလိုပဲအပေါ်ထက်မှလည်းကဘာပြက်တယ်လို့စုံညံပွက်လို့ရိုက်နေတာဖြစ်ပြီးကျိုးစုတယောက်အကုန်လုံးကိုကုတ်ဆွဲကုန်းကိုက်နဲ့လှုပ်နေပြီးတော့မကုတ်မိမကန့်မိအောင်မနှဲကိုရှောင်နေရတဲ့ဖြစ်ဒီတော့မှပဲအိမ်ပေါ်တဲ့ကိုလူတယောက်တက်လာခဲ့ပြီးတော့ယောဂီရောင်ဝှက်စုံကိုလည်းဝှက်ထားပြီးလူက30ကျော်အရွယ်ဥပရိယုတ်ကလည်းကောင်းပြီးတော့တီကြီးခန်းးတဲ့အသွင်ပြင်းနဲ့ယောဂီရောင်လွယ်လေးကိုလည်းလွယ်လို့ပါကဲတော့ရောပေါ့ဘာကြောင့်ဒီတက်ပို့ပြီးတော့ကြမ်းညင်ရတာလဲမင်းကလေးဘိုက်ပူမှာတရင်မှလေမင်းဆက်ပြီးတော့လုံနေမယ်ဆိုတော့ဆရာကဆုံးမရလိမ့်မယ်ကွယ်နေလင်းတို့နဲ့လုံထွေးရောနေရကချောစုတယောက်ရက်တန်သွားပြီးအခန်းပေါက်ကခုနကပြောတဲ့လူကိုလှမ်းပြီးတော့ကြည့်နေပါတယ်အဲ့ဒီလူနဲ့တွေ့တော့မှချောစုတယောက်ငြိမ်ကြတော့ခဲ့တာခင်ဗျာဘာလုပ်လဲဗျကျုပ်ကတော့ခုနှစ်ရဲ့သားသမီးတွေကိုသူတော်အကျင့်ကြည့်ရင်ပြီးတော့ကဲတင်နေတဲ့လူသူတော်တယောက်ပါလေခရီးသွားရင်လည်းဟောဒီရောင်မှာဒီလိုတွေဖြစ်နေတယ်ဆိုတာသိလို့ကျုပ်ကဝင်ပြီးတော့ရှင်းပြမလို့တ냐တော့ကျုပ်ကိုဟောဒီမှာတဲကိုရတော့မှာဗောအဲ့ဒီအခါမှာချောစုတယောက်တဟီးဟီးနဲ့ငိုကြွေးလို့လာပြီးဦးငယ်မြန်နဲ့ဒုံညိုချိုးတို့ကတော့လုပောင်းစရာရေးကျွန်တော်သမီးလေးကိုကဲပါအောင်ညာညာဆိုရင် तू ဟောက်ဖုတ်နေပါပြီအရှက်တကွဲအကျိုးနဲ့လေဖြစ်ခဲ့ပြီးပါပြီကဲပါအောင်ရှင်ကဲပါအောင်စရာငါဘာမှမလုပ်တော့သူ့ကိုပြန်ခိုင်းလိုက်အဖေနဲ့မီအဲ့ဒီလူကိုပြန်ခိုင်းလိုက်မွေမွေချင်းချင်းမြင်ပြီးသားမင်းရဲ့အစွမ်းကိုငါမနိုင်ဘူးဆိုပေမဲ့ဒါမြင်နိုင်စွမ်းတော့ရှိတယ်ဘိုက်ပူမာလေဆရာ तू ကချိုးသေးလားဝန်ခံပါလိမ့်မယ်ခွေမေးကြည့်ပါအဲ့ဒီခါမှာနေလင်းထုံးကချိုးစုကိုစိတ်စိတ်ဆဲဆဲကြည့်ပြီးတော့ပယောကပူကနေရချိုးသေးရဲ့ပယောကမလားအေးဟုတ်တယ်နင်ရဲ့ရဲ့ဆက်ဆက်ဖြစ်ခဲ့တဲ့ချိုသေးနင်ကိုလည်းမထားဘူးဒီကောင်မချောစုကိုလည်းအရှင်မထားဘူးငါလက်စားချေရမှာကျင်းနေမှာဟာချိုသေးနင်အဲ့ဒီလိုတော့မလုပ်နဲ့ချိုသေးလုံမှာနင်ကြောင့်ပဲငါတေးရတာဒီမှာငါနင်ကိုမတက်ဘူးလေဟုတ်တယ်လေဒါပေမဲ့နင်ကလေးကိုမွေးလို့ငါတေးရတာအဖေကမွေးကနေမှာငါရဲ့ဘိုက်သေးကိုလက်နှိုက်ပြီးတော့ကလေးကိုလိုက်ရှာဆွဲထုတ်တာဟမ်နာမမကြည့်မဆန့်ခံစားရတာကလေးကိုမမီတော့ဆွဲမိဆွဲရဆွဲထုတ်လိုက်တာအဲဒီမှာလည်းငါလည်းမိသွားတယ်ကလေးကသူ့လက်ထဲမှာပါဘူးငါရဲ့အတွင်းကလေးသားတွေကိုဆွဲထုတ်မိတာငါတတိပြန်ရတော့ရေးရဲလေးပဲကျန်တော့တာအဲ့ဒါနင်းသိလားငါမသိခင်မှာငါ့ကိုငါကန်နဲ့တာလန်းပြီးကြာမှမိသိကြုံပြီးပေါ့မှားခဲ့တယ်ဟမ်ငါတို့တားဖောက်ကိုနေမေလာပြီးနှင်ထုတ်တော့ကနောက်နေပြောင်းကာနေမနဲ့မှာဒါလန်းမော်ကယဟန်တပါတောင်ကြီးဘက်ကိုကြော့နေတာမြင်လို့အဖေကငါ့အတွက်လှုပ်ပေးထားတဲ့ငခုကြုံနဲ့စံပြုတ်ကိုငါထွက်ပြီးတော့လောင်းလို့လိုက်တာ
ငါဆုတောင်းလိုက်တယ်သိလားတပည့်တော်မှမတရားခံရတာပါဘုရားတပည့်တော်မကိုအနိုင်ယူသွားတဲ့သူတွေကိုပြန်ပြီးတော့အနိုင်ယူနိုင်ပါသေးတပည့်တော်မကိုတားမြစ်နေတော့သူမရှိရပါလို့ဤလို့ဆုတောင်းခဲ့တာယဟန်တော်ကလိုတဲ့ဆုပြည့်စင်မယ်တခုတော့ခြံသားမယ်တဲ့ဇရာစားခြံတဲ့သဘောပေါ်ဆိုပြီးကြွကြည့်သွားတယ်အဲ့ဒီလိုအလူပေးမှုကြောင့်ငါတည်တော့ရှက်ပိုင်းလေးနဲ့တရေဖြစ်လာတယ်ကံမစိကြီးအစွမ်းနေတယ်သူမတူအောင်ကိုငါရခဲ့ရတယ်နေတော့ရှစ်ကိုရောက်နေတယ်အဲ့ဒီဆရာလေးငါ့ကိုပြန်လို့မနိုင်ပါဘူးသူ့ပညာဇက်ကနေငါယုံထွက်နေတယ်အေးသူ့ကိုနိုင်အောင်မတိုက်နိုင်ပြီမေငါ့ကိုလေသူ့ရဲ့အာနာဇက်နဲ့ချုပ်လို့တော့မရစေအောင်တရေဖိုက်ပုံမှာနင်ပြောတာဟုတ်တယ်အေးဒါပေမဲ့နင်ဆက်လို့ရင်လုပ်ကြည့်လေငါ့အာနာဇက်နဲ့နင်ကိုတားဆီးနိုင်တယ်နေလောင်းလူခဲ့တဲ့ယဟန်အိုဆိုတာငါဆရာပဲတို့ဆရာတပည့်နှစ်ယောက်ဝိစာကျင့်နေအောင်ပြီးတော့နေလှည့်ပြီးခုနှစ်ရက်သားသမီးတွေကိုကဲတင်နေတာငါဆရာကအသက်50နာကိုကဲ့နေပြီလေပြင်းကျင်တယ်လို့ဖြစ်နေပြီအဲ့ဒါကြောင့်ယဟန်ဘဝနဲ့ပဲတရားအားထုတ်တော့မယ်ဆိုပြီးမြို့ချောင်းမှာယဟန်ဝိဥပိ္ပစေဆရာကြီးကနေကမ္မထံတရားတောင်းပြီးတော့တိုးထွက်လာရင်နေနဲ့တွေ့တာယဟန်ကိစ္စဘာမှမပြီးသေးဘူးနေလိုချင်တဲ့အဖြစ်ကိုလေသူ့ရဲ့ဆရာဆွမ်းနဲ့ဖြေစွမ်းပေးထားခဲ့တာနင့်ကိုဇရာစားချန်နေဆိုတာအဲ့ဒီငါဆရာပဲဟာနင့်စွမ်းနေကိုပြန်ယူသိမ်းပြီးတော့နင့်ကိုချုပ်ငင်းအောင်လုပ်ပြနေတယ်ဆိုတာသူပဲအဲ့ဒီလိုပြောလိုက်တဲ့အခါမှာချောစုတယောက်စကနေတုံသွားပြီးတော့ဟုံးမင်းခုံထားလိုက်ရကချောစုဟာခွေကနေလဲကြသွားရပါလေနေရင်းထုံးကကောက်ပွေထားလိုက်ရပြီးရွာရင်းမှလည်းခွေကတရက်ဆက်အိုးပြီးတော့ဟောင်းလိုက်မန်းဖီလိုက်ကြနဲ့ဝဲဝက်ကိုကွဲတဲ့ထိပါပဲကဲသူထက်သွားပြီကလေးမလေးကိုတောက်တော်ရည်တကွယ်စွန့်ပြီးတော့တက်လိုက်ပါသူပြန်ပြီးတော့ကောင်းလာပါလိမ့်မယ်ဆရာလေးချိုသေးဘယ်ကိုရောက်သွားပြီလဲဟင်နောက်ဆုတ်သွားပြီလားချိုသေးဆိုတဲ့ဘိုက်ပုံမှာတေးဟာနောက်ဆုတ်ပြီးတော့ကြောက်ကုန်နေမယ်လို့မင်းထင်နေလားဒိုးမဲ့စင်နောက်ကိုတလန်းဆုတ်တယ်လို့ဆုတ်သွားတာအေးဒီတော့အားလုံးကသတိထားပြီးတော့နေကြပြီတော့ဆရာဒီမှာတညတဲကိုဝင်ရှိမလားအော်ရပါတယ်ရပါတယ်တဲခုနိုင်ပါတယ်ဆရာလေးဆရာလေးရယ်ဘာမှမဆမ်းရနေနဲ့ညစာကိုလက်ပူတိုက်ပြီးတော့အမြန်စီစဉ်ပေးပါမယ်ဆရာသူတော်ဆိုတဲ့သူရောက်လာတော့မှချောစုလေတက်တာရရသွားခဲ့ပြီးဆရာသူတော်ကဘာမှမစားဖျားကူတာရှိခိုးပြီးတော့မြစ်တာပို့နေတာရွာလေးကခွေးဥတန်လေးခွေးအောင်တန်လေးကလည်းငြိမ်သက်တိတ်ဆိတ်လို့သွားပါပြီချောစုကိုနေလင်းထွန်းကဖတ်ထွေးထားရပြီးချောစုခင်ဗျာတုံတက်နေအောင်ကြောက်နေခဲ့ပြီးတော့ဦးငွေမြိုင်ဒွန်ညိုချောတို့ကဆရာလူလုံးနေများကိုစောင့်ကြည့်လို့နေကြပါတယ်ဒီလိုနဲ့ပဲဆရာသူတို့ဟာည2နာရီလောက်ကြောင်းဖျားဝှက်ပြုတ်ကျင့်စဉ်ထိုင်ပြီးသွားတဲ့ခါမှာတော့မနေ့ပြန်ညတော့ပွေးကြီးပွေးကောင်းတပွဲကိုနှွှဲရတော့မယ်ကျုပ်ဆရာကမနှောနဲ့ဆက်တယ်ပြီပြီသူမနေ့ပြန်ညတကောင်းရံတော့မလာနိုင်ဘူးတဲ့မနေ့တုံးခေါက်ချင်းတော့ကိုရောက်လာလိမ့်မယ်ဆရာကြီးရဲ့အမိကတော့လူနာမည်ဦးတယ်ရဟန်းဘွဲ့အမိကတော့ဥပါယမတဲ့ဝိဇ္ဇာလမ်းစဉ်ကနေဝိပဿနာလမ်းစဉ်ကိုကူးပြောင်းတော့မှဝိဇ္ဇာလမ်းစဉ်ကနေဝိပဿနာလမ်းစဉ်ကိုကူးပြောင်းတော့မှတော်ရင်မှဆရာထင်ခြေချွတ်မှကျွတ်မဲ့သူတွေသူတို့ရဲ့အရေးကလည်းရှည်သေးတယ်ဒီအဲဒီကကိစ္စဝိဇ္ဇာပြီးစီးမှဒီကိုလာနေမှဒီကိုရောက်ရင်သူစွမ်းအားပေးခဲ့တဲ့ဘိုက်ပုံမာလေးကိုဆရာထင်ကပဲရဟန်းဘဝနဲ့တရားပြပြီးတော့ခြေချွတ်ဆုံးမနေမှကျုပ်ကတော့ဒါစီယုံတက်တက်ပဲမနေ့ပြန်ညပွဲကတော့မိကုံရန်ကုံကျဲရတော့မှာပဲလေဖရာတရားတန်ခါကိုပို့ပြီးတော့ကိုးကွယ်စီးခဲ့ကြပြီတော့ကိုးကွယ်စီးခဲ့ကြပြီတော့ဦးမေမြိုင်ဒေါ်ညိုကျော်နေလင်းထုံနဲ့ချောစုတို့ဟာတုံလှုပ်လို့သွားကြပြီတော့ကြံခဲ့တာကလည်းအဲ့ဒီလေးယောက်ကြံတဲ့ညီတွေညီမတွေတူတွေတူမတွေဟာကလာတောင်းတွေပြေးတာနဲ့ပြန်လှည့်ပြေးသွားကြတာအရေးအယောင်တော့ရှာလို့မတွေ့တော့ပါဘူးကိုယ့်ဘယ်ဦးတန်းခင်ကြီးကဘယ်လိုရောက်သွားပြီလဲအေးကွာသူသမီးတချို့ပြီးတွေကစိတ်နှောင့်အောင်ပြီးတော့ထွက်သွားတာပဲချိုသေးကတေးတာတော့တရဏကုံမတင်နိုင်ရဘူးကွာငါကန်ကြီးကတင်းပါလေဖြောင်းဆန်နေရပဲဟေးတာလန်းကနေကင်းကြောင်တော့သွားတဲ့ကောင်နေတော့မြေကျစ်စာခဲ့တဲ့နဲ့အပေါက်ခင်းရတယ်တဲ့ပြောင်းရှင်းနေပြီးတော့ဘယ်သူကပုံမှန်လဲမသိဘူးတဲ့အဲပြီးတော့ဒေါ်တင်ဆူကြီးလည်းကောက်တင်းလာကောက်တာအဲ့ဒီနာမှာတောင်ကြီးဖွက်ထားလို့တယ်ကွာအဖွားကြီးကပါနေတယ်ချူသေးကကွန်ချန်တိတ်ကိုကြိုက်ကြတော့အဲ့ဒါကွန်ချန်ကိုထုံထူထူပုတ်ဗမာစေးများများထိတ်ပြီးတော့
เล่นเนี่ยเต็มยาวเลยจ้ะชุดเอ๋ยนี่เนี่ยงาเก่าเต็มเก่าพอเก่าไปดีบ้างาดาวลีมาพบบ้านเลยเปลี่ยนไปบ้างเอ๋ยนี่ด้วยนี่เอ๋ยใจกุญยาลีกูงาจะไปรอสบายเลยฮะไอ้ลูเล่พี่เลยโย่เป็นมันเลยเลือดเทสดาเลยกุญยาไปรู้แม่ไม่ได้ยังอู้พี่ตัวไปรอลีเล่กันเลยตอนนี้ก็พี่จานาละเลยเก้นี่กินไปจีมากูไปบุกาลาบีรอพี่ปานี่ละอุ้งยังไงเอ๋ยมาลูซงนี่ไปรอ สบายใจจังมาทั้งใจเว้ยขณะนั้นเองก็ไม่ใช่เลยลูกพี่อะไรจังตอนนี้ช่วยยี่มารีเอ็มยี่แม่มาที่ก้าเปลี่ยนตัวแล้วเลยชุดเอกที่ยังมีกูไล่ปูเตเป็นมีกูแกนโลปูนี่คดีเล็บเป็นเอเล็บเป็นตอนเช้าตอนเย็นปูนี่ส่งที่เนี่ยพาเปลี่ยนปูนี่จ้าละเตี้ยจังหวะเตี้ยหลงก้าชุดเอกกูเจ้าเนี่ยจ้าละพี่พี่รอเสียตัวก้าชอบตัวยอดอะไรกูพี่สูมาจ้าหนีไปเลยเก้ ไปบุมาตีเอกาโร่ส่วนเลี้ยจีเร่ย้อนสาวเน่เชียนสาวเน่เองสาวเน่ดีจังตั้งลุ่มยาวทีนี้ตัวฮะพงศ์ยาวหลามาเจนนี่เบ้ไม่เลยเลยเอ๊ะส่วนเจ้าตัวไปรู้เรื่องมาเลยเปล่าไปเอาพี่เอ๋ลุ่มเลยเชียวพงศ์ยาวตัวไปรู้เอ็มมาบ่ฮ่าเก็บยาไปสิละเจ้าเนี่ยเสียรู้กะเสียงงูเจ้าตัวละจ้าไปเลยว่าเรื่องอุ้มมาเปลี่ยนจ้าละมาเลยเสียงงูยาวพงศ์ยาวตัวเอ็มมาเปล่าเลยที่ยามาลงมาไม่ลงจงนู่นเอา เก๋เก๋เก๋อาลุงก็จะเบียวได้กูที่เดียวจะจ่ายหนาเราจู่ก็เอ็งเองกูว่าจะเนี่ยซีดาไปทำไมที่รอที่นี่เนี่ยเช่าในทุเรียนเต็งกูจะเช่าอยู่ด้วยจ้ะมีว่าว่าจะเนี่ยเนี่ยกูเองกูซีดาซีดาไปบีส่วนเนาะเอ็งเองก็เอ็งเองกูลงว่ามาช่วยเนาะซีดาลีด้วยจีเนส่วนเอ็งเองมาไปที่เดียวเนาะพี่จะรู้พี่เช่นเนี่ยจู่จู่เนี่ยกูก็ลาทารีก็ชอบไปยามาเอ็งยังไม่รู้สิเลยเปล่า ชื่อเสียงเราจะลืมไม่ได้เลยก็มีที่เราเจ้าชาวนี่กูเลยอะไรเยอะจังไปอะไรดูดีกูเจ้าก็ตั้งนานแล้วแม่ไม่ยอมมาสีบ่าวไปว่าแต่ยังมาอยู่ไม่ได้ยังไอ้เนี่ยจู่จู่เวลาเองอะไรตรงนี้ตาละเอียดที่จะก็แต่ยังมาก็น่าจีเจเนี่ยลักษณะตรงกูรู้ด้วยมาชาวตัวยอดอะไรฮะที่เรียนตรงนู้นตัวไปรอก็ลาตาลีกันเลยว่าเรื่องตัวกูไปตั้งนานด้วยมาว่าจงชื่อเสียงจะลอยอย่าง วันบีโร่ลูบีจาวาเลยที่ก้ามาเสียตัวก้าวัชชุนิโกพิอาเซนชิมาปมีโร่ตั้งนานแล้วแม่ไม่เลยบีซีรีเป็นเพียงบีเร่ขมาญาณีสาวเน่ขมาโร่ลูเรงก้ากู้ซีวัชชุนิโกแกมีโร่เอ็มเบียนตัวจาวีจาวีเม่ปุ้งเอ็มเบียนุยเอ็มมาโร่สองบีเม่ลูสโลเตียวมาไม่ใช่บ่เก้ขมยารุโกลูยามีย่าลูบีทาร์บ่ที่ก้าโร่ชอสุเน่นิเรนทงโกเตียตามีก้า เลสซาตรงนี้นะตัวกูเลสซาตรงนั้นไม่ใหญ่จงยังกูเลสซาตรงนั้นมาสู้ลูกจู่ก็ซีเซนปีท่าอย่างละที่ลูกเนี่ยยังไม่ชอบเลยขมาชวนเล่นบ่มาแต่ยังมาไม่ใช่ดอกบ่วันนี้ยูซองตัวจ้าเลยยอดูยอดอะไรฮะตัวมวยจ้าเลยคุยดีกว่าเอ้ยเอามาจู่เนี่ยจีซีวันนี้กูตัวหน้าบ่าวอุ้งวิมยัยจงยูชอบลูกเลี้ยงกูเสียตัวเลยเนาะมาซีวันวันจ้าไปบีรอปาจีเบปีลาปีลา พ่อแม่จ้าจ้าเล่นไม่เป็นเลยสีบ่าวไปสีบ่าวเองพ่อเด็กลูกก็เลสซาดงเขย่ามาจู่ๆพี่โยพี่ท่าละเจ้าก็เช่นเช่าในรามหัวสูบพี่โยพี่เลยบ้าเลยเก๋ไปบุมาเดียก้าแต่แบบลูกเจ้ากูปูพี่โยเลยเจ้าจะงงเลยตัวสีสูรุเลสซาดงเองอุบเวนเต็มละกูจู่เขย่าไปเต็มละสุดละไปดูมาเลยแต่พี่ลุ่มยาวเข้าไปละเสียตัวก้า เอ้าเชนนวดเด้งกูเชจีเน่นี่ก็เดี๋ยวนี้มานี่เล่นหัวเน่ชอบสูงกูแต่งเดินได้สิมาจูเน่เจ้าท้าวันเลยเมนูดีสิมาใครเมนูทรัพย์ยี่สิบบ่าวมาสูรุเมนูเนี่ยก็อดีกับพี่แม่เบ้ถ้าจะเอาที่รู้เราใช้ยังไงกว่าเมนูเย่เอาเชมาเสียสีดาบีทายที่เราดูกันเลยเมนูทุเรามีมีชอบละมั้ยไอ้เด้งกูมาแค่ไหนมาสูรุตีบีเจ้าเนี่ยมีเยสุนอ ปูเดินเดินเงี้ยกี่สามีเดินเดินเงี้ยกี่สามีตั้งเงี้ยเดินเงี้ยกี่สามีสุราโกเบ่เช็ดเลยเลยชิวไปนี่เข้าไปละชอบสุสิ่งกูไปรู้มาไม่เปลี่ยนเลยเนี่ยไม่อยากเลี้ยบอะไรนี่หรอไม่งูไม่มีหรอปูเกียร์อะไรเลยไม่อยากเจ้าแค่นั้นกูเสียก็ชอบเที่ยวทำไปไหมไม่อยากนั่งแค่นั้นกูไปบุมาตีเอ็มก็ขอโทษไปหรอปูเกียร์เลยไหมเข้าไปละที่เราพยายามกูอายุพิวคุณน่ะก็พิวดูแต่นั่นกูต้องมาโก้เจ้าเลยพี่อยู่เลยจ้ะเนี่ย เสียมาแล้วบาดคุ้มบ้างไม่เนี่ยเข้าไปละเข้าไปว่าเสียที่รู้เนี่ยเว้ยตั้งเงี้ยกองชาจริงโอ้เจ้าลาเขี้ยวไปรอ
Cedwi kali tahun ini bi siwa ini masuk ro cedih dua, ini yang masih bau. Ali lobe kuli kali syah tahun biapa ka sate ulah ke biro, kuli ko siwa ini tahun ini mah cida bi kuli ya awiga lemi biro, hauja uja lama. Syah tahun be syah ini lemah ngaji si le lem, tahun kali si be syah le ko pemain ni bong siapa biro, tahun be kani anak anak kani si. Unguin mana engah, siapa lekau tidak mah? Biaya ni kuliah, hujan ni bi pibiro, tiada marga, air nara, macam tiba. Tiwanu ha, ni ente tesis lu tua piami. Unguin mana lemia ye, piasa yusu tengo, tidak le jahani bari. Ni lentong ale, atang tudu lene, siapa ni bi, cawsu tiagaro, si tiga be, siapa ni dalam tiba. Siapa ha, amui dah tunai, piasa dah tunai go tuh ni biro. Tia tanya dulu, malu macam siapa tanya bi? Bayu maru tami bama, ni dah kematian, si pelu ni lah. Di luar ni, tapi, tadi kau cakap yang aku jual lagi bi, pi biro, cedong tanya kali, pelu jalan siapa malu? Di luar ni, kuli kali tiwa lama, pelu hanga jahbi dia kamaru, pelu uja bi, ni kali mau melu lagi malu. Awal ni demi jigo, engau ma thuna bi. Apa utama, payah mina amui dengan donyu coye ni ma tami ruya, mabiaden tony buzo bini abiro. Kek, payah mina amui dengan dah mabiasin le. Tapi ye ma yo, mina yo, emo gu lawu amat deh. Lebih banyak ma ye, ni wah hari kisah wajar ibi, syarshi ka kainu de lekut lekut biba me. Ahi lomyo si yong thalu dah labi yo nebi rapi, kuna senje amui tanglo, ya takanggu shaula abi. Tetapi ni hari mah lima tiga bahwe ni, umi melayu ini go lebih ni ga tiada wenyau tiga hilabi, tepiang piang ni, pedi seni bo lebih terlalu tamu caya biro, payu mah tiye mah shaula ke bahwe, siapa turoyo alun le tiada cabi pi biro, cawsu dia tapau bi, kena goji go juga ni luang, aje siungkan terlalu biro, kau ngale bebe nyabe shaula bahwe, Tiga lima ka, piasa juga nak umi yuh. Tadi lutong, piasa panca kaya abis pih me. Siapa dulu tahu abis yo, luka ni de cawsu go, petang yusu ini, siapa ni tahu ni doma, cawsu dia, pilih ni dulu doa apa? Siapa dulu? Balai mau ni leno. Siapa ni cina tu le de, luka ni nasi de, sebelum pelan ni memeh jibya, ini apa kong de doa? Doa apa sih gue, doa apa sih? Siapa? Jodoh lima anak mata wui wui ni, papa kau impan ni lemah tiup ya. Mianono sih gue mian lep ya. Cenai ma, mian calonga ni ane tomiro, mida gue mian tapi, ada teniro le, mian ni ya wale. Papa macam ni, mian dali ba. Cenai jodoh lima, si bi macam ni, jauh lagi bi, hobi la. Siapa tu lo jodoh miro, si cenai layar layar ma, asin jodoh lagi bi, pi. Teka, pianle nyen telo doa wale. Nih dua orang sama, cakai dia tenggu orang, jangan dia malau. Nanti kau dekat nanti, wajah tunga pido aja biro, nanti ha cuba biro, acen-acen lekui laja bi, aku ikhyan le nanti ha curi piang jomiro, cewu dia cepi jawari. Ha, ngan nanti lemomi. Abu ne, cerita ngu alam pialali me, si mau kami sini hobi lah. Nanti kau dekat nado jir kau ne, nado bau dekau, kesung bau pido lo labiro. Ha. Jodoh kira me, ni you sih bawa ni bila? Ya le, bapa mesti bu, sih bila nama terjane, hobi lah. Di luar ni, nona kongga, siapa tu lo, umi mian, tonyo coro sih go, tonsai bila kebi, anakku jodoh ma, kagui tua biro, tema cune cijare, ni len tu sih go, nado ngeriga, api tua bi, nado jika lo, cawsu sih go, tonsai luwa, he? Tamili, ha, siapa, lubang, ni. Ari cima nuaji dia, anakku jauh ma, cikau ka, wisai jauh abi, biang cha biro, cene ma, lepe, biini biar mari. Tercah nuari ka, syarikku biko mi pibi, kui ka le, meme mia, tu biro hawnai cama, tekeku tede meme. Syarik ma le, sunyan poloyai, kawa biini bi pibiro, nedon kau ka, biye cijare, tenjengu, wenle pilai bi, biyongu, kuane, pauke pilai da. Jadi dia milih ni ko, lebih kuat buat jodoh ni lah pilih lo. Milih ni ha, mana kau yang mah cinta lo, mana kau yang ko pilih lo, kau ni kuat yang mana?
မီးရင်နောက်တက်တလုံးထက်ခွေတော့ပြန်ပြီလေးလုံးမဲကျန်တော့တာဖြစ်ပြီးတော့လူတွေကိုလှုပ်လို့မရတဲ့အခါမှာမီးရင်တွေကိုတဲကြီးမဲကြီးလိုက်ခွဲပြတာတမီးလေးမကြောက်နဲ့နော်ဘာမှမကြောက်နဲ့ကလေးမလေးတနေ့ကတော့တုံးမကူတာထက်တလေးလေးရွှေစုံနေဟုတ်ပြီလားအဲဒီအခါမှာချောဆူတယောက်မျက်စီလေးကိုစုံမဲရွှေစုံနေပြီနေလင်းထုံကတော့ဟာဆေးဟာသူတော့ဟိုမှားဗျတည်တည်ပေးစင်မှာချိန်ထားတဲ့မီးရင်ကိုထက်ပြီးတော့
နှစ်သုံးတဲ့ကောင်ကလှဲ့ပဲတောင်းကျန်းလို့နေပြီးတော့နောက်ဆုံးမှာဆရာသူတို့ရဲ့ခေါင်းပေါ်ထုတ်တန်းမှာချိန်ကြတဲ့မိကြီးတလုံးနေပဲကျန်တော့ပါလေနှစ်သုံးတဲ့ကောင်ကဒုံဆိုင်ပြလာတာရက်ပြီးတော့နာတရှိုးရှိုးမှုန်နေတဲ့ဆရာသူတို့အနာကိုကက်လာပြီးစီဝိုင်းနာရောက်တဲ့အခါမှာတော့မီတော့နောက်ကိုဆုတ်သွားပါလေနေလင်းတော့အနာကိုသွားပြီးတော့ဦးကျော်နဲ့လမ်းပြီးတော့ခက်သေးပြီးခမရတဲ့ခါမှာတော့
တို့ကြီးကတော့ချောစုကိုအသေးတန်ကိုခက်ကျင်နေတာဖြစ်ပြီးနောက်ကိုပြန်လဲခက်လန်းလန်းကအရှင်ယူဒုံဆိုင်ပြေးပြီးတော့ခက်ပြန်ပါတယ်အမလီဟာစီဝိုင်းနာအယောက်မှာရှေ့ခြေထောက်တွေဟာဖြည့်ရဲချိုခံလိုက်ရတယ်လို့ပြစ်လဲကျသွားပြီးတော့ချက်ချင်းပဲမန်းနေကုန်းတာပြီးနီးမျိုးစုံနဲ့နွားကြီးကခက်လာပေမဲ့တရှူရှူမို့ရင်လှည့်ပတ်နေပြီးဆရာသူတော်ကတော့မြစ်တာအတုပ်ကသာရုပ်ဖက်ပေးနေတာပါကျောင်းနေကြတော့မရှိပေမယ့်ရွာသားတွေလေတဲ့ဆင်းဖို့အချင်းကိုသိစေဖို့ကပ္ပရာကြီးကမနက်တိုင်းမှာတုံမောင်းခောက်ပြီးရတာဖြစ်ပြီးတော့တုံမောင်းခောက်တန်ကြားလာနေနွားကောင်ဟာပြေးပူးကပ်ပြီးကြောက်ကမန်းလေးလေးအတန်ရှည်ကြီးတွေဆွဲအော်ရင်းနဲ့မြေပြင်ပေါ်ကိုနှစ်ကောင်လုံးဟာငိမ့်တက်တိတ်ဆိတ်လို့သွားပါလေနောက်ထပ်နာယီဝက်လောက်ကြာတဲ့အထိတိတ်ဆိတ်ငိမ့်တက်သွားတာဖြစ်ပြီးမနေ့9နာရီဆိုတော့တရွာလုံးကနိုးပါပြီဆရာသူတို့ကတော့တုံမောင်းခောက်တန်ကြားပြီးရင်အန်ဒီကတဝက်အေးပီဖြစ်ပြီးတော့ငားနိုင်ထွေးရင်စီးပြင်းကိုထွက်ကိုလို့ချင်းရလို့လို့ရပြီဆိုတော့နေရောသူရောသားတွေဟာတမီတဝင်းဝင်းနဲ့ရောက်လာပါလေ။ကဲစီးပြင်းကိုထွက်နိုင်ကြပြီ။ကောင်လေးနဲ့ကောင်မလေးကိုကျိုးဖြုတ်ပြီးတော့ကျုပ်လည်းရင်တက်ချင်နေပြီဗျာ။ဆရာသူတို့အိမ်သားဘက်ကိုတက်သွားခဲ့ပြီးတော့နေလင်းထုံးနဲ့ကျောစုကိုရွာသားတွေရောက်လာကြပြီးတော့ဝိုင်းဝင်းကျိုးပြီပြေးလိုက်ကြပြီးလဲကြနေတဲ့နွားတွေကိုတမီနဲ့သွားထိုးကြည့်လိုက်တဲ့အခါမှာတော့အမလေးဗျာဟာဘာဖြစ်တာလဲဘာဖြစ်တာလဲဒီမှာဒီမှာလာရအောင်နောင်းနှစ်ကောင်လုံးကဖိုက်တွေပွင့်ထန်နေပြီဗျဒီမှာကြည့်တယ်အထက်ကကလီစာလေးဘာတစ်ခုမှမရှိတော့ဟာဒီမှာစွကြောင်းကြီးတွေးရင်လည်းလုံးနေတယ်စွကြောင်းကြီးဗျဟေးဖိုက်ပုံမှာတေးမကနွားကလီစာတွေကိုဆွဲစားသွားတာလားအမလေးလေးလေးကြောက်ဖို့ကောင်းလိုက်တာတယောက်တပောင်ဝေပန်ပြောဆိုကြရင်လည်းနှစ်သွေးကြီးနှစ်ကောင်ကိုမစားရတာကြောင့်ရွာပြင်ကိုထန်းတို့ကညီမျိုးပြစ်လိုက်ကြပြီးအလုတ်တွေရှုပ်နေရကမိုးစင်စင်လင်းတော့ပါလေဆရာတော်တပားကြော့လာပြီးတော့နေရာထိုင်ခင်းစီစဉ်ပြထကဧဝေပြုတ်လိုက်ရပြီးမနဲ့ဖုံးပေးဖို့အတွက်မိမတွေကစီစဉ်နေကြပါလေသူတော်ဖေယခုနကကလေးမတို့တားမိနဲ့ငါနဲ့လမ်းမှာတွေ့ခဲ့တယ်ငါမြတ်ဗုဒ္ဓရဲ့တရားပြပြီးတော့ဟောပြောနားချလိုက်ရတယ်ကလေစားချီတာဝိလေစီတာဆုံးနိုင်တော့မှမဟုတ်ဘူးဆိုတာကိုလေတာမိနေရောက်သဘောပေါက်သွားကြတယ်ဒီညနေနေရင်တွင်ငိန်တော့မှသူ့ကိုတယိုခဲ့တဲ့နေရာမှာငါကိုသင်ခန်းကက်လို့ပေးဖို့ဆိုပြီးတကာနေလင်းထုံးကိုလေမှာသွားတယ်ဒါမှသူတို့တွေကကျွတ်တန်းဝင်မှာတဲ့ပြီးတော့သင်ခန်းကက်ရင်လေမောင်နေလင်းထုံးနဲ့သူ့လက်ထက်မဲ့မင်းကလေးရဲ့ငါကိုတော့ရင်ဒီသုံးယောက်ကိုပဲရှိစေချင်တာတဲ့နေလင်းထုံးရဲ့ဘေးမှာသူတို့သားမိတွေနေရာလေးလှုပ်ထားပြီးတဲ့နေလင်းထုံးတို့ဇနီးမောင်နှံလောင်းကအမြဝယ်ရင်သားတို့ခေါ်မယ်တဲ့ဘယ်သူမှလက်မလာချနိုင်လို့လေမှားထားတယ်တမ်းပါဗျာတပည့်တော်အားလုံးကိုသဘောပေါက်ပါပြီဗျာဥသူတော်ဟာအဲ့ဒီလိုပြောပြီးတော့ရွာသားတွေကဒီရဟန်းကသူ့ရဲ့ဆရာထင်ဖြစ်တဲ့အကြောင်းပြောပြပြီးမနဲ့စွန်ကက်လို့စေခဲ့ပြီးတော့စွန်စားပြီးတဲ့အခါမှာဖိုက်ပုံမှာတရေသားမိကျွတ်လို့စေဖို့တင်ကန်းနဲ့စုံမြို့တက်ဝယ်ရပါတယ်ဒီလိုနဲ့တနေ့ကင်းလုံးပြင်စင်လှုပ်ရှားလို့နေပြီးနေလင်းတွန်းခမရမှာတော့ရှင်တတိတိနဲ့ဖိုက်ပူမှာစိတ်ပေါပြီးဦးရီကိုဆွဲနှုတ်စားသွားလင်မလားချိုးစုကလည်းအဲ့လိုမျိုးပူပန်နေရှာပြီးတော့ဒါကိုရိပ်မိတဲ့ဆရာတော်ကတော့မင်းတို့ရှိမှာငါဆရာတော်တယောက်လုံးရှိတယ်ဒါကိုရိပ်မိတဲ့ဆရာသူတော်ကတော့ကဲမင်းတို့ရဲ့ရှိမှာငါရဲ့ဆရာတော်တယောက်လုံးရှိတယ်ဘာအန်ဒီရဲမှမရှိဘူးဖိုက်ပူမှာတရေမှာကျွတ်သွားတော့မှမင်းတို့ရှိကအားလုံးအေးအေးဆေးဆေးပြင်ပြစ်သွားမှာကွာဆရာတော်ကြီးဟာ
တင်ငန်းနဲ့အလူခံပြီးတော့ရေစဲချပင်းနေပြီးချောစုရဲ့ဘေးမှာနေလင်းထုံနေလင်းထုံရဲ့ဘေးမှာတယောက်တိုင်ဖြားလင်းနေချက်နေလင်းထုံကတော့ကြောက်လေးကြောက်စိတ်လေးမကောင်းသူ့မိုင်မမိတာကြောင့်သူတို့သားမိဒုက္ခရောက်ရတဲ့ပုံမှာလဲကိုယ့်ဘာသာလဲမကျင်မနဲ့ရှူချုံမိရတယ်ဖြစ်ရပြီးတော့ဖြေးလေးဖြစ်မစီပဲရေစဲကိုအပြိုင်ချနိုင်မိတာဘေးနားမှာတရားနာယူနေတဲ့ချိုးသေးနဲ့သူ့ရဲ့သားငုတ်တုံနေတာရင်
ကယူနာစိနေဂျူတဲ့နဲ့တားလိရေမင်းတို့တွေဟောဒီလင်စိုးကြီးဖေဖေလူမကြီးကတင်ငန်းလိုရတဲ့ကုသူအဖို့ပါခါတွေကိုအမြပေးဝေပါတယ်ကွာတာတို့ခေါ်ကြပါတော့အားလုံးကြားကြသမျှအမြယူတော်မူကြပါဂုံတော်တာတို့အဲ့ဒီလိုနဲ့သုံးချိန်သုံးကအမြဝေပေးလိုက်တဲ့အခါမှာနေလင်းတို့ကိုဘေးတိုက်ကြည်ခွေးရီဝေးစွာစက်ကျင်နေတဲ့ဗိုက်ပူမရဲ့ပုံရိပ်ဦးဝဲနဲ့တာတို့ခေါ်သွားတဲ့တားလေးရဲ့ပုံရိပ်နဲ့အတန်တက်တဲ့လေတွေတစစီကြည်ခွေးကြည်မှအငွေ့ပြန်ပြီးတော့လေထဲမှာပဲပျော်ဝင်ပျောက်ွယ်လို့သွားခဲ့ပါတယ်ပရိသတ်တွေနားဆင်ကြရတဲ့ဇလံလေးကတော့စာရေးသူစီတန်ရေးသားထားတဲ့ဗိုက်ပူမတရေဆိုတဲ့ဇလံလေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့လည်းအခုလိုမျိုးစိတ်လူရှာဖွေရကောင်းလာတဲ့ဇလံကောင်းများစွာကိုတင်ဆက်ပေးဖို့ရှိတာကြောင့်ကျွန်တော်တို့ရဲ့နာမည် Story Channel မှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျနားဆင်အားပေးကြတဲ့ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပြီးတော့စေပေါ်လှစ်လာပါများတိုးတက်ကြပါကြပါစေဗျ။